ငငယ်အမယူကြောင့်ယုံကြည်မှုပျောက်ခဲ့ပေမဲ့ကံကောင်းစွာနဲ့ Hero Scar ကိုရွေးချယ်မိတယ်။အမယူဟောင်းပျောက်သလိုဒန်ယာကလည်းအမယူမဖြစ်အောင်ကာကွယ်ပေးလို့ Hero Scar ကိုပဲယုံယုံကြည်ကြည်နဲ့လက်ဆင့်ခဲ့မြစ်တယ်လေ။အစွမ်းတဲ့ Molecule 6မျိုးကြောင့်အမယူလုံးဝမရှိတော့ဘူး။အမယူပြင်းနဲ့လှပခြင်းအတွက်ယုံကြည်ခြင်းအပြည့်နဲ့ Hero Scar 2015ရွေးကောက်ပွဲတော်ကကယားပြည်နယ်မှာလက်ရှိအနာရပါတီ NLD ပါတီကမဲဆန္ဒနဲ့34နေရာရှိတဲ့အထက်မှာ26နေရာအနိုင်ရရှိခဲ့ပြီးတပြည်နယ်လုံးနှိပါအနီရောင်လွှမ်းခဲ့တာဖြစ်ပါတယ်။အခု2020ရွေးကောက်ပွဲမှာတော့နေရာ20သာအနိုင်ရခဲ့ပြီးပြည်ခိုင်ပြိုးပါတီကရှောက်နေရနဲ့ပြည်နယ်အခြေဆိုင်မျက်နှာသစ်ပါတီတစ်ခုဖြစ်တဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီကနေရာ10ခုကိုရယူသွားတာဖြစ်ပါတယ်။2015ကတော့ NLD ပါတီအနိုင်ရခဲ့ဘူးတဲ့တက်မတော်သားမဲဆန္ဒရှင်တွေအများစုရှိတဲ့ရှားတော်မြို့နယ်ပြည်သူ့လွှတ်တော်မဲဆန္ဒနယ်အတွက်ကယားပြည်နယ်ဒီမိုကရက်တစ်ပါတီကအနိုင်ရရှိသွားသူကတော့2015ရွေးကောက်ပွဲမှာ NLD ပါတီကိုဝန်းရံခဲ့တဲ့လူငယ်အမျိုးသမီးတဦးလည်းဖြစ်တဲ့အသက်28နှစ်အရွယ်မော်မိုးမြာပဲဖြစ်ပါတယ်မြန်မာတဲ့ပါတီအနေနဲ့ရှင်ပြန်ရာကနေအနိုင်ရရှိခဲ့တာနဲ့ပတ်သက်ပြီးမော်မိုးမြာကအခုလိုပြောပြပါတယ်ကျမအဓိကနိုင်ရကတောင်ပေါ်ဒီမင်းနဲ့ပူပြီးအနိုင်ရတယ်အဓိကမှာဘာဖြစ်လို့ဆိုသူတို့မြင်တာကတိုင်းနိုင်ရေးတွေကိုတိုင်းနိုင်ရေးတွေကိုလောက်ဆောက်ဖို့အတွက်ကျွန်တော်တိုင်းနိုင်တွေကိုယ်တိုင်ကလောက်ဆောက်မှရမယ်အခြားဘယ်သူမှငါတို့ရေးကိုလောက်ဆောက်ပေးနိုင်မှာမဟုတ်ဘူးဗောနော်ဒေသခံတွေကပဲဒီပြည်နယ်ရဲ့ပါတီကပဲကျွန်မတို့ရဲ့သူတို့ရဲ့အခက်ခဲကိုသိရှိနိုင်မယ်ဆိုတော့ရွေးချယ်နဲ့ကျွန်မအနိုင်ရရှိတယ်လို့မြင်တယ်ကျွန်မနိုင်ရရွေးချက်ကတခြားပါတီတွေရဲ့အနေချက်ကြောင့်လည်းပါတယ်အနေချက်ကြောင့်သူတို့ရဲ့မားခဲတဲ့အတွက်ကြောင့်သူတင်ခန်းစာရောက်လောက်ပြီးလို့ကျွန်မထင်တယ်သူတို့ဒီ6မိနစ်မှာအဓိကလူအချက်ကပါလဲပြည်သူလူနေကပါလဲဘယ်လိုဖြစ်စီပြန်မှာဆိုတော့သူတို့မသိရှိတဲ့အတွက်ကြောင့်သူတို့မင်းနေသွားတာပေါ့ကြီးရှုံးသွားတာဖြစ်တယ်ကျွန်မလည်းဒီလိုမျိုးဖြစ်အောင်2015မှာဒီလိုမျိုးဖြစ်အောင်ကျွန်မပြင်ဆင်သွားမယ်ဒီတခါလူထုနဲ့ရင်းနှီးဆုံးနေမယ်ကွေးစင်းမယ်ဒီတခါလူထုအတောင်နားထောင်မယ်မော်မိုးမြာကတောင်သူလယ်သမားအရေးမြေယာပြဿနာအငင်းပွားမှုတွေနဲ့ရင်းချမ်းရေးကိစ္စတွေမှာပါဝင်လှုပ်ရှားခဲ့သူဖြစ်ပါတယ်။ NLD အစိုးရအာဏာရချိန်မှာကရင်နီဒေသခံတိုင်းရင်းသားတွေမျှော်လင့်ထားသလိုဖြစ်မလာပဲတိုင်းရင်းသားအခွင့်အရေးနဲ့ပတ်သက်ပြီးလိလိယူရှုခံရတယ်လို့ယူဆလာတာတွေကြောင့်တိုင်းရင်းသားအရေးကိုကိုယ်တိုင်လှုပ်ဆောင်မှရမယ်ဆိုတဲ့ခံယူချက်တွေနဲ့တက်ကြွလှုပ်ရှားတဲ့လူငယ်တွေကပြည်နယ်အခြေဆိုင်တိုင်းရင်းသားပါတီတွေကတဆင့်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်လာကြတာဖြစ်ပါတယ်။နိုင်ငံရေးတကြွလှုပ်ရှားသူအနိုင်ရအမတ်လောင်မော်မိုးမြာကသူ့ရဲ့နိုင်ငံရေးဖျက်ဆီးမှုအတွေ့အကြုံတွေနဲ့ပတ်သက်ပြီးအခုလိုရှင်းပြပါဗျ။ကျွန်မကလူခဲတဲ့6နှစ်တုန်းကဆိုဒီခရီးပြည်လူငယ်များတပကမှာဒီတွေးမှုနေနဲ့အဆောက်ရွက်ခဲ့ဖို့6နှစ်မှာလုံးလုံးခဲ့ဖို့ပြောနော်အဓိကက CS လောကမှာလုံးလုံးဖူးခဲ့တယ်ပေါ့နော်။အလောရချင်းမှာကျွန်မဗာမြင်နေဆိုရင်လူတို့ပြပမနေပြီးတော့မှဒီကျွန်တော်တိုင်းတိုင်းရင်းညချေးရေးတရရလို့ရချိန်မှာရရှိမဖြစ်ထိုးနိုင်ဘူးလူတို့အတွေးဝေပြီးတော့မှကျွန်တော်တိုင်းတိုင်းဥပဒေပြည့်ကတည်းကကိုယ်တိုင်ပါဝေပြီးတော့မှကျွန်တော်လူချင်တဲ့အခွင့်အရေးတို့ကျွန်တော်ကိုယ်တိုင်ပြောမှကိုယ်တိုင်လှုပ်ဆောင်မှဒါလေကျွန်တော်တို့ရဲ့အကျိုးကရရှိဖြစ်ထိုးနိုင်မှာဆိုရွေးချက်စပမြင်နေကျွန်တော်နေ2019ခုနှစ်ထိဆိုကျွန်မကဒီလုံငနငါရေးဖော်မှာလောလောဆယ်ဒီကလောကဒီညချမ်းရေးဖို့ဆောက်ရေးကိစ္စညမှာကျွန်မဥစားပေးလောဆောက်သွားဒီဒီတာမှာရှိတဲ့လက်ကဖွဲ့စည်းတဲ့မြို့သားပြည်နယ်တင်းမြေကိစ္စတွေတွေ့ကျွန်မလောဆောက်ပေးတယ်ပြီးရင်ကျွန်မတို့ဒီညချမ်းရေးကိစ္စတွေမှာညချမ်းစုနေဖွဲ့တွေမှာကျွန်မကိုယ်တက်ပြီးတော့ဤပညာထောက်ကူပြုဖြစ်ဆောက်ရွက်ပေးခဲ့တယ်လူငယ်ဆွေမြစ်တေးကိစ္စတွေမှာဆိုလဲကျွန်မဥစားပေးခဲ့ရပါတယ်ဟုတ်ကြားပြည်နယ်တွေကတက်အခြေဆိုင်မြို့တစ်ခုဖြစ်တဲ့ရှားတော်မြို့နယ်မှာတမဲတွေကကြားပြည်နယ်ဒီမိုကရက်တစ်ပါတီအနိုင်ရရှိရေးကိုအထောက်အကူဖြစ်ခဲ့သလားဆိုတော့ရှားတော်မှာဆိုရင်တက်ရင်လင်းရင်ရှိတယ်အဲတက်ရင်လင်းရင်က930တို့အမ်မြူရှိတယ်ဘောနော930ခါမရတက်ရင်လင်းရင်ရှိတယ်အလေးတဲ့စူပါကျူတင်မဲထဲတာက338ရောက်ဘောနော8ထဲမှာကျမတို့ကမဲသမီးမမရရှိခဲ့တော့တက်မဲတယ်ဘောနော်အဓိကပြီးခဲ့တာကဒီ USDP ပဲပြီးခဲ့တယ်ဘောနော်ဆိုတော့ကျမတို့တချို့မင်းတို့ကျမကမင်းရနေတဲ့ခြေမျိုးရှိတယ်တော့မင်းနေပဲကျမနိုင်ရရှိသွားတာဖြစ်ပါတယ်အခု2020ရွေးကောက်ပွဲမှာကြားပြည်နယ်အနေနဲ့2010နဲ့2015ရွေးကောက်ပွဲတွေတုန်းကလို့တပါတီတဲကတောင်ပြိုကမ်းပြိုအနိုင်ရရှိတာမျိုးမတွေ့ရတော့တာဖြစ်ပါတယ်။တပြည်နယ်လုံးအတိုင်းအတာနဲ့၈နေရာအနိုင်ရရှိခဲ့တာကကိုစလဲလောင်းတဦးအနေနဲ့မျှော်မှန်းထားတဲ့ရလဒ်နဲ့ကိုက်ညီရဲလာလို့မေးမြန်းကြည့်ရမှာတော့27နေရာလောက်ဖြစ်ဖြစ်ကျွန်မတို့နာနာခဲရှိရဆိုပြီးတော့မှကျွန်တော်တို့တွတ်ချက်ထားတယ်။ဒါပေမဲ့လည်းဖြစ်မလာခဲ့ဘူးပေါ့နော်။တခြားပါတီကြီးတွေရဲ့ပေါ်ရွေးတွေကြာခင်ခဲ့တာတွေရငွေချေးအများကြီးတုတ်ခုနိုင်တွေကြောင့်ကျွန်တော်တို့ပါတီကအနံ့များရှိခဲ့ကြောင်းဒါပေမဲ့ကျွန်တော်ရှာလို့မြင်နေတဲ့ဖရူဆိုမြို့နယ်ကနိုင်ပြီပေါ့နော်နိုင်ပြီမဲ့လည်းကျွန်တော်တို့ကတဆိုးတရာ
จจเนี่ยอายามุมชีดีวะเนาะจำนวนเซบีพีซีผู้หลุดท่านเซงานในมาจำนวนดูลุ่มมีพี่อ๋อจำนวนบล็อกเขาสุดพิเศษตัวจับเงินสุดตัวโจยาเลยแต่งงานสายเลยยาเลยปีนี้ลดดอกเรนามกับไปปีหลังสู้สิ่งพิเศษปีตุลดดอกเนี่ยมีด้านลดดอกเนี่ยบ้านในยาสิเกบีลามะลดดอกแต่เดิมมาปีหลังสู้ลดดอกกูก็ยังปีนี้ลีด้าแข่งได้ยังน่าปัดดีนี่เนี่ยปัตมาส่งตัวยาวยามะคุยเลยพี่บาร์เลยนายยาสิตัวเนี่ยยี่ก้าวแข่งกูจะเลยตัวยาวนี่เนี่ยยี่ก้าวไปก็ที่กูวิ่งพิเศษได้ด้านยินเชียงยี่พิมพ์พิวย์ลงเงินด้วยเนี่ยนี่ยาเต็งสีแข่งยาเลยพิจารณาเรื่องลดดอกการในลูกสังตัวเมลูสูบาร์เลยดีดีด้านยินเชียงยี่บอกชาวมิเนมาสวยดีก็ปีดูสิบขากระยาบีบีเพลิเพลินได้จ่อดีปีดูสิบขากระยาได้ลุ้นนี่ป้าชอบสกุลเซนีป้าชีบีคุยเลยโซโชขยายไปได้ดูนี่มาเยี่ยมยาชิกเจ้าชาวมิเนมากันนักคู่กว่าชาชาชีเดมิวปอยเอขากระยาดีดาวบอยารีขากระยาประตูว้าวมิวปอยมาสวยยิ้มล้านสิบปีนี่บีผู้พิยุติได้ถ้าผู้พิยลพูดดูเลยสุดท้ายเราไปมีมีแม่ชมารูดีดาวบอยารีสวยยิ้มล้านมาชิวเจ้ามาชิวสิเป็กมาชิวดาริกาเดี๋ยวนี้ใช้ยาลูอันเนี่ยตัวจำมือดันยาเชียมาชิโลจำมันว่าชิกะโซชอลคุยดีอาชิกะยาพักคุยเลยจำมันไม่ยาวมันเอาสุรจำมันก็ดีนี่ชาร์มิวเนี่ยตัวเดต้าตัวจำมันดีปัตมาอุสุก็เดี๋ยวนี้ใช้ยี่กูอุสาเปลุสอตามาพี่ป่าเลยนู่นจะติดเชื้อจำมันก็ดีตอนนั้นคุยยี่เปลี่ยนยาชีกีสากูปลุสอตามาพี่ป่าเลยตอนนั้นยูอาร์เดลิมีกากูทัดเยกีสาเรปามะปีจำรู้ตายน่าปาราซาปีติจานาคุกเกสารีปามะลุงเงี้ยเนี่ยมีดมีสวยมิติเกสารีจมาสลับวิโลสตอปีมาพี่ปาเรมโนกงด้วยไปปีเนี่ยคือพี่เด็กกี่ยังปีเนี่ยมาลุยต้องเต้นจอนในทางจับีแม่เบกุนสิดูน่าเต้นจอสิบาร์เลยปีเนี่ยด้วยนายไงปันดีสตองคุเนี่ยตัดที่พวกเราจะอุโรกาวิ่งเอาชิมยังเกบีแม่สันนันเนี่ยต้องเสรีนิยามากี่ยังปีเนี่ยดิโมกราดีปันดีกันนี่ยาต้องเสรีวิ่งเอาชิมยังเกล้าปะปีนี้เราก็ลุยเนปาลเนี่ยมีคู่พี่เด็กชาติมีมาสนามเป็นกุญชิดูงาทองสาวยานาเสือสูสีบีสุสุบังไคลงเมลีดังเตียนเมียสิกาเกี่ยงปีนี้ดิโมกราดีปาร์ตี้ก็กุศลลังมอมูมยากาตะทองสาวยาเสือกูเมเน่ท้าวขันเมียด้วยมีอาซงเนี่ยนายสิเกราพี่ปาร์เรชิ